ညံကုန်စရာနေဝီကုန်ရင်အကန့်မရှိပါအကျဉ်းချင်းကုန်ပါပြီပျော်ရွှင်သာဝါရစိတ်ကိုပြောင်းလို့ကောင်းသောစာပေကျွန်တော်အုံဩဘာသာစေရနာတိုင်းနဲ့ဆုံးမစာဝတေဗုဒ္ဓဘာသာမြန်မာပြည်ငပိကောင်းသောကဆုံးရပြုလို့စုပုံရနေချင်မောင်ကြုံကုန်မီနှမြောက်လိုက်ပါပြီဘုန်းကြီးဝီရမသိတဲ့လို့ဖိလျက်နဲ့ဟောတင်ဆိုင်ကုန်ဝီနှခမ်းနေမရေကဗတ်စီသားလို့ရေကချွှရွှင်ဘီယာလိုချင်ရင်အချွေရင်ပြားကအနာကကဖန်ခွက်တင်ညနေမစင်ကြီးကောင်းလို့တီးရကောင်းလို့တီးရအကုန်လုံးရှိသမျှဖြုံကိုအိမ်မှာစုံနေတလားစာဆုံးသမောင်းပညာတော်ကောင်းကောင်းသုံးငယ်နေသမျှဖြုံနေသမျှမနေစွာပြီးတော်ဝစီကျွန်တော်မိမလဲကြပါနဲ့မိုက်လိုက်တဲ့ဤကျင့်နေငွေမရှိအောင်အချမ်းဆုံးပြီဤလူခွေအရင်သုံးချတဲ့ဝါရစိတ်ကိုဒီကဲဘောကြောကဲဒါကအရင်သုံးဝါရအရင်သုံးဝါရတယ်နော်တချင်းကိုအပြင်ပိုင်းနားထောင်ပြီးတော့ပြန်မသွားပါနဲ့ပေါ့ဟဲ့လားအတိတ်ပဲညာကြီးပါဟုတ်တယ်နော်စာသားတစ်ခုမှလွတ်ပြစရာမပါဒီတချင်းကကျွန်တော်တို့အတွက်တီးတာမဟုတ်ဒါပြိဿအတွက်ကျေးဇူးဆက်ပြီးတမင်တီးပြတယ်ပညာပေးပါပြိဿအတွက်ပါကျွန်တော်တို့တော့မဟုတ်အဲ့တော့ခုနကကျွန်တော်ပြောသလိုပဲဒေါင်းဆိုင်နားထောင်လို့အကျိုးမရစရာပါမရစရာပါဒီတချင်းကိုအစအဆုံးနားထောင်မယ်ဆိုရင်မှတ်သားစရာကြံပါလိမ့်မယ်တခုတော့ရမယ်ဟုတ်တယ်နော်အေးအဲ့တော့ကိုပေါ့ကြောင့်ဆိုလဲဆိုမယ်တီးလဲတီးမယ်ပြောလဲပြောမယ်ခင်ဗျာအရန်သုံးဝါဒအရန်သုံးဝါဒအရန်သုံးဝါဒကဲမပြောခင်မှာတိကျအောင်ဗုဒ္ဓဘာသာမြန်မာပြည်